ပါတီလဲမောင်ဖေတို့နဲ့အတူအဘမေအခန်းကိုလိုက်လာခဲ့၏အိမ်မို့သူတက်လိုက်သည်နှင့်တပြိုင်နက်၎င်းတို့နှစ်ဦးသည်လွန်စွာအံ့အားတင့်သွားခဲ့ရ၏အဘိကြောင့်ဆိုသော၎င်းတို့မျှော်လင့်မထားကြသောလူတစ်ယောက်ကိုတွေ့လိုက်ရသောကြောင့်ဖြစ်သည်ထို့သူမှာအတန်းတည်းတွင်ယူသလိုလိုကြောင်သလိုလိုဖြစ်ကစကကြီးစကကြီးပြောသောဖေတန်းမောင်ဖြစ်၏ဖေတန်းမောင်သည်ကတုံးနှင့်ဖြစ်နေသည်ဆရာပါကဖေတန်းမောင်ကိုမြင်လျင်ဘလို့ဖြစ်တာလဲငါတပည့်ရဲ့ဟုမေးလိုက်ရာဖေတန်းမောင်ကလောကဖြစ်စင်နေပါတစ်ခုနဲ့တစ်ခုစင်တူလိုဖြစ်နေတယ်ဒါပေမဲ့သူ့ဟာသူစက်ဝိုင်းတဒံဖြစ်နေတာမဟုတ်ဘူးဖြစ်ပြီးသားတွေထပ်ပြီးတော့ဖြစ်နေတာမဟုတ်ဘူးကြောင်လင်းလေးကားလိုတရွတ်ရွတ်ပတ်ပြီးမြင့်တက်သွားတာလေအခုကြည့်လေဆရာနဲ့ကျွန်တော်ဆုံတွေ့ခြင်းဟာဖြစ်စဉ်တစ်ခုပဲဆိုကြပါစို့ဒါပေမဲ့စာသင်ခန်းထဲမှာမဟုတ်တော့ဘူးတခြားတနေရာမှာဖြစ်နေပြီကောဘာပဲဖြစ်ဖြစ်လူအချက်တစ်ခုကိုပြောပြမယ်ကျွန်တော်လဲကတုံးမောင်ဖေတို့လဲကတုံးအဲ့တော့ဆရာလေးကတုံးတုံးမို့ကောင်းတယ်ဟုပြောလိုက်လေရာဆရာပါကအဲ့လိုဆိုရင်ဘလို့ဖြစ်သွားမလဲဟုပြန်၍မေး၏ထိုအခါဖေတန်းမောင်ကသူရိကတုံးဖြစ်သွားမှာပေါ့ဟုပြန်ပြော၏သူရိကတုံးဖြစ်တော့ကောဘာဖြစ်တာလဲတပည့်ရေဟုဆရာပါကမေးလေလျင်ဖေတန်းမောင်ကသူရိကတုံးခရီးဆွအောင်ရှောက်မေးဆရာအခုဟာကကျွန်တော်တို့၃ယောက်ဟာအိမ်မက်မက်တလို့တိတော့တိတယ်ပြန်မပြောတတ်ဘူးဖြစ်နေတယ်အဲ့ဒါဘာကြောင့်လဲဆိုတော့မျက်နှင်းတွေဆိုတဲ့မိမတယောက်ကြောင့်အဲ့ကတော့မျက်နှင်းတွေဆိုတာလူလားနှက်လားအုတ်ဆဆောင်လားတရေလားမကောင်းဆိုးဝါးလားပြပြပြင်းပြင်းတိအောင်လောက်ရမှာမဟုတ်လားဆရာရဲ့ဟုပြောလိုက်လေရဆရာပါကမင်းကတော့ဘလို့ဖြစ်နေတယ်မသိဘူးဒါပေမဲ့မင်းပြောတဲ့စကားကတော့မှန်တယ်ဟုပြောလိုက်လေရထို့နောက်တွင်ကဖေတန်းမောင်ကမောင်ဖေတို့ကိုဟေးမင်းကဒီကိုဘလို့ကနေတိပြီးရောက်နေတာလေဟုမေးလိုက်၏ထိုအခါဖေတန်းမောင်ကဘလို့နေနေဘလို့ရောက်ရောက်ဒီလိုကနေတလို့ရောက်လာတာပေါ့တငယ်ချင်းရာဟောဒီအပါမေဟာဒုမိပတွေကိုးဝေတဲ့ဆရာကြီးပဲကွာငါမိပတွေကငါ့ကိုပယောကဖန်းစားတယ်လို့ထင်ပြီးပို့လိုက်တာပဲဟေးအပါမေကငါ့ကိုဗတိအတိတ်ထန်နေပြီးလို့ငါကဆက်ရတယ်ဟုပြောလိုက်၏ထို့နောက်မောင်ဖေတို့ကဆရာပါအောင်အဘမေနဲ့မိတ်ဆက်ပေး၏အဘမေသည်လည်းအတိတ်ထန်ဝင်ရန်ဆရာပါအောင်ပြောကြ၏ပြီးလျင်အတိတ်ထန်ဝင်ပုံဝင်နည်းကိုလည်းဆရာပါအောင်ရှင်းပြပြီးဆရာပါလည်းလွန်စွာသဘောကျ၏အဘမေသည်၃ဦးစလုံးအားအတူတကွအတိတ်ထန်ဝင်ရန်ပြောသဖြင့်ဆရာတပည့်သုံးဦးသည်လည်းအဘမေအားကတော့ပြီးလျင်ရွှေတုံဖျားကိုထွက်လာခဲ့ကြ၏ဘန်းကိုရောက်သောအခါ၌မင်းလေးပေါ်တွင်ပါလာသောလူသုံးယောက်သည်ကပြကရာဆင်းလာပြီးလျင်မောင်ဖေတို့အားထိုးလာကြိုက်လာလောက်ကြတော့၏မောင်ဖေတို့လည်းပြန်လေခုခံရင်းနဲ့ဖေတန်းမောင်နဲ့ဆရာပါလေးအနေသာတို့ပဲအတင်းဝင်ရောက်ထိုးကြိုက်ရလေ၏ထိုသူများမှာမတော်မရှိကတုံးစပင်နှင့်ဖြစ်လေ၏မောင်ဖေတို့နဲ့ဖေတန်းမောင်မှလည်းကတုံးများနဲ့ဖြစ်လေ၏စပင်နဲ့ဆို၍ဆရာပါတယောက်ထဲသာရှိသည်ခေါင်းတုံး၅ယောက်နဲ့စပင်တယောက်လုံးထွေးပုတ်တတ်နေသည်ကိုလမ်းသွားလက်လက်များကအံ့အားသင့်စွာကြည့်ရှုတော့ကြ၏ရန်သူကတုံးတို့သည်အနည်းရှိအုတ်ခဲတစ်ခဲကိုယူခါဆရာပါ၏ခေါင်းကိုထူရှားလိုက်၏ဆရာပါ၏ခေါင်းကသွေးများစီးကြလိုက်၏ထိုရှိန်၌ပင်ရက်ွက်မှလူကြီးများရောက်လာပြီးလျင်အတင်းဝင်ရောက်ဖြန့်ဖြေ၍ဂတ်ကိုပို့လိုက်ကြသည်ဆရာပါကမူစေကန်းသို့ပို့ရ၏ဂတ်သို့ရောက်ချိန်၌တဖက်မှကတုံးသုံးဦးအားတရခံပြီးမြောက်ဆိုကအချုပ်ခံတွင်းကိုတွင်းလိုက်၏မောင်ဖေတို့နှင့်ဖေတန်းမောင်ကမူလိပ်စာနေရက်များကိုမေးကပြန်လွတ်လိုက်၏၎င်းတို့နှစ်ဦးသည်ဆရာပါ၏အခြေအနေကိုသိလိုသောကြောင့်ဆရာပါ၏နေအိမ်ကိုအပြည့်လွှားတော်ကြ၏အိမ်ပေါ်သို့မတက်မီ၌ပင်ဆရာပါအားလှမ်း၍တွေ့မြင်ရ၏ဆရာပါသည်ခေါင်းတွင်ပက်တီစီကြ၏စပင်လေးမရှိတော့ကတုံးပြောင်အောင်ရိုက်ကြ၏ထိုအခါဖေတန်းမောင်ကဖြစ်စဉ်တွေဟာကြောင်လင်လေကားလိုတရွတ်ရွတ်ပက်ပြီးမြင့်တက်လာတာအခုပဲကြည့်လေသူရိကတုံးဖြစ်သွားပြီဟုပြောလိုက်လေရာမောင်ဖေတို့ကသဘောကျ၍ဟဲ့ဟဲ့ပက်ပက်ရင်မို့၏ဆရာပါကမူရည်ကျင်တော့လေခေါင်းမအနာကြောင့်ကောင်းစွာမရည်နိုင်ပဲရှိရ၏ထို့နောက်ဆရာပါက
မောင်ဖေတို့ရေသူရိကတုံးဆိုတော့ခရီးဆုံးအောင်တွားရတော့မပေါ့ကွာငါရဲ့တသက်တဲ့တကူမှာဒီလောက်ထူးဆန်းတာတိုက်ဆိုင်တာတခါမှမတွေ့ဘူးဒီလောက်ထူးဆန်းတာတိုက်ဆိုင်တာအခုလိုကတုံးတုံးပြီးကားမှာဟိုကတုံးသုံးကောင်နဲ့တပွဲလောက်နှဲ့လိုက်သိချင်းကွာဟုပြောသဖြင့်မောင်ဖေတို့နဲ့ဖြစ်တမ်းမောင်လည်းရည်ချရသေး၏ထိုအခါမောင်ဖေတို့ကဟိုသူရိကတုံးကတော့အချုပ်ထဲမှာခရီးဆုံးသွားပြီဆရာရဲ့ဟုပြောလေ၏ထို့နောက်တွင်ကဆရာတပည့်သုံးဦးသည်လက်ဖက်ရည်မုံများကိုဝယ်ယူစားတော့ကြ၏ပြီးလျင်တူးမျက်နာကိုတူးကြည့်ကကဘာဦးကျွန်းသားသုံးဦးဆုံးမိတ်တကယ်တော့ဦးတက်မတက်တဟားဟားနဲ့ရည်နေကြ၏နောက်တစ်နေ့တွင်၎င်းတို့သုံးဦးသည်အတိတ်ထံပရေးဆိုင်ရန်ရွှေဘုံဖျားကိုတနင်္ဂနွေတောင်းတွင်ဆုံကြ၏ထို့သောဆုံးမိတ်တို့လည်းမိမိတို့ဘာသာမိမိပတိဆက်၍လမ်းခွဲခဲ့ကြ၏ဤသို့လျင်ကိုရက်ခန်းမိသည့်အကြောင်းမှမပြောဖြစ်တော့ပဲပတိဆက်ချိန်တွင်တွေ့ဆုံပြီးနောက်မိတို့နှစ်ယောက်ကိုငါပြောမလို့ကွာဟုဆရာပါကစကားဆလိုက်၏ထို့အခါမောင်ဖေတို့နှင့်ဖြစ်တမ်းမောင်ကပြောပါဆရာကြီးနားထောင်ပါမယ်ဟုပြန်သူပြောလိုက်ကြသည်ဆရာပါကသူ့လူအိတ်အတွင်းမှစာရဆောင်ကိုထုတ်လိုက်၏ပြောမလို့ဆိုတာထက်ပြောမလို့ဆိုရင်ပို့ပြီးတော့မှန်မေကွာဒီမှာငါစာတစောင်ရေးထားတယ်ဘာလို့ရေးထားရလဲဆိုတော့မျက်နှာတွင်နဲ့ငါထပ်ပြီးတော့တွေ့ရဲ့ကွာဒီကိစ္စကတခြားသူတွေကိုပြောရင်တော့အိမ်မက်ပေါ့ကွာငါတို့သုံးယောက်အဖို့တော့တကယ်တွေ့တာဒါပေမဲ့ခါတိုင်းတွေ့တယ်လို့မဟုတ်ဘူးဟေဒီတခါတွေ့တာအတော့ထူတာကွာအဲ့ဒါကြောင့်မိသွားမှာဆိုလို့အဖြစ်ပြက်ကုံလုံးကိုငါစာနဲ့ရေးထားတာဟုတ်ပြောလေရင်မောင်ဖီတို့ကရည်ဟောဒီရက်ပိုင်းအတွင်းကျွန်တော်လေးမျက်နှာနေနဲ့တွေ့ပါတယ်ဆရာဒီတခါတွေ့တာခါတိုင်းနဲ့မတူလို့ကျွန်တော်လေးစာနဲ့ရေးထားခဲ့တယ်ဟောဒီမဟုဆိုကအဲ့အတွင်းမှာစာရဆောင်ကိုထုတ်ပြ၏ထို့အခါဖီတန်းမောင်ကဖီတို့ရဲ့မင်းနဲ့ဆရာပါကစာရဆောင်ကိုထုတ်ပြတယ်ဆိုတော့ငါကလေစာရဆောင်ထုတ်ပြရမှာပေါ့ကွာဟုဆိုကဖီတန်းမောင်ကလည်းစာရဆောင်ကိုထုတ်ပြ၏ငါလေဒီရပိုင်းအတွင်းမှာမျက်နှာနေနဲ့တွေ့တာပဲကွတွေ့တာမှတူတူကိုထူးတယ်ထူးတဲ့ကြောင့်ကတော့သူဟာမကောင်းဆိုးဝါးမဟုတ်ဘူးတဲ့ဝိညာဉ်လောကကလည်းမဟုတ်ဘူးတယ်တကယ်ရှိနေတာလေမယုံရင်သူ့စီကိုလာခဲဆိုပြီးမြေပုံဆွဲပြတယ်ကွဒါပေမဲ့ငါ့စီမှာရှိတဲ့မြေပုံကအဆုံးထိမပါဘူးတဝက်တစ်ပြက်ကြီးဒါပေမဲ့အလုံးကိုငါမျက်စိတည်းမှာတော့ဓာတ်ပုံရိုက်ထားသလိုစွဲနေတယ်ဟုပြောလိုက်လေလင်းဆရာပါကဖေတန်းမောင်ရေငါ့စာကိုလည်းဖတ်ကြည့်ပါအောင်ကွာငါ့ကိုလေမျက်နှာညီကမြေပုံတစ်ခုပြတယ်ဒါပေမဲ့ငါမြေပုံကလေအဆုံးထိမပါဘူးကွာတဝက်တစ်ပြက်ပဲသူနဲ့လမ်းခွေခဲ့ရတာဒါပေမဲ့ငါလေးပဲမင်းတို့စိတ်ထဲမှာတော့အကုန်မှတ်မိနေတယ်ရေကန်လေးတွေတိုးဆုံးတောင်ဆောင်ကလေးတွေကအစအကုန်လုံးကိုအသေးစိတ်မှတ်မိနေတယ်ဟုပြောလေလီမောင်ဖေတို့ကလေဆရာတို့နှစ်ယောက်ကပြောတော့ကျွန်တော်ကလေဒီတိုင်းပါပဲကျွန်တော်ကလေမျက်နှာတွေကမြေပုံတစ်ခုကိုပြတယ်ဒါပေမဲ့အဆမရှိဘူးအဆုံးမရှိတယ်သူနေတဲ့နေရာကိုရောက်တဲ့အထိတောလမ်းတစ်ခုကနေကျွန်တော်သွားရပုံကိုမြေပုံဆွေးပြတယ်အိုးဘိုင်းစကုပ်ပြနေတယ်လို့ပါပဲသူကပြသေးတာအဲ့တော့ဒီတစ်ခါမျက်နှာတွေနဲ့ကျွန်တော်ပြေပုံကတော်တော်ကိုဆန်းနေဒါကြောင့်ကျွန်တော်လေးစမ်းနေမှတ်ထားတာမြေပုံတော့မပါဘူးပေါ့ဟုတ်ပြောလိုက်လေလင်းဆရာပါကဟုတ်ပြီဟေးဟုတ်ပြီဟုတ်ပြီငါစိတ်ကူကိုပြောတာနော်မျက်နှာတွေဟာငါတို့သုံးယောက်ကိုခရီးစဉ်တစ်ခုရဲ့မြေပုံကိုပြလိုက်တာပဲဒါပေမဲ့အပြည့်စုံပြတာမဟုတ်ဘူးဟေးသုံးပိုင်းပိတ်ပြီးပြတာဖြစ်မေဖေတန်းမောင်ကပထမပိုင်းငါကဒုတိယပိုင်းဖေတို့ကြီးကနောက်ဆုံးပိုင်းဖြစ်လိမ့်မယ်ကွာဟုပြောလိုက်လေရဖေတန်းမောင်ကဟုတ်တယ်ဆရာဒီတိုင်းဖြစ်မှာပဲဟုပြောလေသည်ထို့နောက်မောင်ဖေတို့ကမြို့ရီနေရီနှမင်မပါဘူးတိုးအုပ်တီရေကန်ဒီစမ်းကြောင်းတွေပဲပြနေတာရောက်သွားမှဟုတ်မဟုတ်သိရမှာပေါ့ဘယ်ဘက်ကိုဥတီသွားရမယ်ဆိုတာကိုပြောဖို့တော်တော်ခက်နေတယ်ဟုပြောလိုက်လေရဖေတန်းမောင်ကငါ့ကိုပြတာတော့မြမပီရဲ့မြောက်ဘက်ပဲကွာဟုပြောလိုက်လေရင်ဆရာပါကလေငါလေဒီတိုင်းပဲထင်နေကွာဟုပြောသည်အဲ့ညာကငါ့ကိုဒီမှာကြီးဆိုပြီးပိတ်ကားတစ်ခုကိုလက်ညှိုးထိုးပြတယ်အဲ့ဒီပိတ်ကားပေါ်မှာကြီးလိုက်တာဘိုင်စကုပ်ပြတ်တယ်လို့ပဲဟေ့တိုးတွေတောင်းတွေအတိုင်းသားမြင်နေရတယ်ဒါပေမဲ့တိုးကအောက်ခြေကရှင်းနေတယ်မ
ไม่ว่าจะมัวร์มันพี่นายบุไม่ว่าเดี๋ยวตามมาสิเดดีดูมีอะไรกันกูเบื่อดีแต่กูรู้สิเอลี่ตูเบื่อเรื่องตายดูอะไรตายไปท่าอ๋อไปรู้จุดทุ่มมาเลยสุราดูสิ่งอะไรไม่เห็นหูเพื่อนมองกับเบื่ออีทุกข์ข้าเสียปากกันไม่รู้อะไรไม่รู้มาสู้หนอหน้าตาบอกกับเบื่อจ้าหน้ากระโดดป้าจุดทุ่มมาอยากเชื่อไม่อยากเชื่อเนี่ยตัวไหนตัวใหญ่ตัววิกว่าหน้ากางที่มาเสียเปล่าซะ xin nói em cho bà biết u biểu lại đi liền mau khi tôi à lê cho nó tôi nè đứa chân naga xia rô nè mà đủ nó cho nó đâu cả xia rô làm hợp bự tôi nè cho nó cả chết tử đi ai đó cô chính giả tia nè biểu à em cho nó ở khu thả to mấy xuyên đó xia rô nhau cả to tiền này lo thả khen nè đảm bảo u biểu lại đi liền phi ta mong à phi tôi chứ mấy ông à biểu ông mấy quá lúc mua sách sang ý số ra cả cũng lâu sẽ sang ý ấy, lẽ ông mà xí à gu quá, ấy đó, nhà nền nuôi biểu là gì gu tao mày, nhà nền nuôi cả, ngã rồi gu, bà lâu bị mà lấy số đẹp bò mà, xin nào mày, đẹp biếng mà mày ấy, đẹp hoa mà mày xí gu, ấy đó, ngã mà bà ấy, mi rồi nia ha, tí là ông ta chân này làm mày áp, bà lâu lấy số đó, mi bông ấy sa bà ngã, ngã này bắt đầu nia ra gu, biểu lại đi liền, sa bà cả, mày nào bảo ngã lừa, mi mà bà ấy. ขี้ตัวเลยมาพี่บุไอ้เราไม่เบื่อตัวเลยขนาดสามยาบ่เมียแนนนี่ก็พามีอาบยอมเลยสุดาดูเลยสามจียาบ่กว่าอุปยอลายลีพี่แต่มองก้าตัวฟุ้งเสียเนาะไปลูกเจ้าเนี่ยเบ้ตุ้งสิ่งตัวจริงตัวจริงไอ้ยันโน่เลยตัวยังไม่ขี้ก้าวีโรไอ้ยันนี่สุดาพี่แต่หน้าก้าปอลาเลยเอร่าประตูอาศัยมาดงอุปยอลายลีมาพี่ตัวก้าเอร่าเราอาศัยมากว่าอาศัยมาสุดาอามาชิลอาศัยมาเราไม่เข้าบุง่ายงูจะเข้าเปียโนไหมง่ายไม่สิมาสิ่งนี้ก็ดีสิ่งล่าสุดเดียวใช่อะไรง่ายคุกเข่าไหมหูเปล่าเลยลิลี่เสียบ้ากะไม่อากาศเลยขี้ตัวไม่กี่สากะไม่บ้าไม่สิโอ้คุณอะไรสุดอ่ะแอนดรูย์มีอะไรบอกว่าไม่รู้สักมาเนี่ยที่กี่สากูเสียนี่เนี่ยลิพี่พี่สินาบีพี่เชื่อมาไหมกูข้ามารู้อะไรขนาดท้าบีอับบ้าไม่ไปหาเลยอะไรท่านลิซ่ากูยังกูพี่อ๋องรู้ยังไม่เห็นอุปยอลัยเลยอะแต่เป็นอุปยตัวมองเพื่อตัวเนี่ยเพื่อแต่มองดูกันเลยเขาปาดเสียอุปยนูอะไรจัดดีทุนนะแล้วเขาดูตัวอุดีพยายามบอกด้วยบดีเสียบีเปลี่ยนอะไรจัดอีแล้วเขาดูดีเมียนั่นด้วยไอ้แม่เป็นตัวมีบงจังกูมาเปลี่ยนพี่จ้าเหรอแย่จังจ้าดอกค่ะตัวดีช่วยรู้ของพยายามตัวบดีเสียงตัวจ้าตัวเลยอุดูทุกวันมาใส่พี่ตัวไปแต่กูจะพยายามมิมิซีเซนเนสุดลูตัวจ้าอีอะไรท่านยังไม่พิมพ์นายอะไรนายต้องอุตส่าห์ทำมาส่งด้วยใจทุนีก็พิจารณาดีใจจะลงในละพี่เวลาดีละพี่ต่อยังจุยตัวขวัญยาเลปลายปฏิเสธบิดาขานายพิจารณาก็ทุกขวัญยาพิงละพี่ยังไม่ยืดใจทุกจังเสียปากกาพิจารณาไม่สิ้นเดียบีก้าวมาแล้วเปล่าเลยลีอาพิจารณาก็แล้วพี่ต่อยสก้าเปล่าจ้าระบอเสียเยหูสก้าสลายเลยเลยบางพี่ตัวก็แล้วพี่ไม่ได้เลยเปล่าเราอยากบาร์เลยหูเปลี่ยนเปล่าดิเสียปากกาเลยพี่ตัวเปล่าเราเข้าบาร์เลยพี่แต่มองยาอ่ะเช่นเช่นเปล่าเสียเสียเลยเปล่าระบอแล้วพี่ดูแต่เสียมลูกบ้าบุเอ๊ะคุณรู้สูรเลยก้าวระบอกว่าหูเปล่าเลยทุกค่ะพี่แต่มองก็ที่รู้สิว่าเสียคุณจันโนเปล่าไม่สก้ามาอาปันจีต้องไม่เบาเว้ยเนี่ยเอร่าก็พาเลสโร่อาคุจโนโร่ต้องยอมพิพิคเลยพิสินจะคุลงบ่มาต้องแต่เด็กไปพี่ยอมเมียแนนเรศโร่เปลือยยาพิเดศโร่ซีซีเด็กไปน้าสงบังกาโร่ตุนยุนพี่เร่หลังจากอันใดขี้ตัวผู้เต็มเต็มโร่อาปันเบ้ไอต้องบังกูเจ้าลงบ่ลาเด็กที่สวยไม่หัวกิสาบาเบ้อากูจะโน้ตตรงยาด้วยส่งนี่แหละเสียฮะจะลงมาบอกว่าปุ้งยังเราไปสีเลยหุบย้อนไหลเลยมองไปดูดิเสียป้าอีเมียนาโก้ไล่ยืดจีไหลเสียป้ากะเมียลงบีบย้อนไหลทุนเอาเสียป้ากะไปเขาป่านนี้พี่แต่มาไม่เบื่อเลยสักฮะได้ไปสีเลยไอเราสบายเปล่าป้าอ๋อหุบย้อนไหลเลยทุกค่ะพี่แต่มองกะจะโน้ตตรงยาฮะเมียนันหนุ่ยเนี่ยปัตตาจารีอาซาอุซงปัตตาดากาโรพี่ตัวเบ้พี่ตัวกิสากูจนน้องไม่ยอมรู้หนิงเกเรไอ้ไม่ยอมรู้สุดเลยกิสากู
ကျွန်တော်ကိုမျက်နှာတွေကလာပြီးပတ်သက်လိုက်တာပဲအဲ့ဒီခါမှာကျန်တဲ့လူတွေကကျွန်တော်ကိုကြောင်တောင်တောင်ဆိုပြီးထင်သွားကြရောအဲ့ဒီအချိန်မှာဆရာလေးပါတယ်ဆရာကကျွန်တော်နှစ်ယောက်ကိုလေ့လာတာအဲ့ဒီမှာဆရာကပါမျက်နှာတွေကပတ်သက်လိုက်တယ်ဘာနဲ့တူတယ်လဲဆိုတော့ဆိုးရွားတဲ့ကြောက်ရွံ့တာတစ်ခုလိုပဲလာပြီးပတ်သက်တာနဲ့ယောဂါကကူးသွားတော့တာပဲအခုကျွန်တော်တို့သုံးယောက်ဟာယောဂါနဲ့စကားပြောရင်တော့ကူးဆက်ပြတ်နှက်သွားပြီအခုကျွန်တော်ပြောတာဟာဖြစ်စဉ်တစ်ခုလုံးကိုအချင်းချောက်ပြီးသုံးသပ်ပြတာမဟုတ်လားဟုတ်ပြောလိုက်လေရင်ဆရာပါကဟုတ်ပါတယ်တပည့်ကြီးဖေတန်းမောင်မင်းဟာတော်တဲ့ကောင်ပဲနောက်တစ်ခုဆက်ပါအောင်ဖေတန်းမောင်သည်တောက်ပြီးတော့ခွက်မြောက်ကိုကြိုင်ပင်ကိုထည့်ရင်ကညနေတွင်ဆိုတာဘလို့ရာဖြစ်တယ်ဆိုတာသုံးသပ်ဖို့ပါပဲဟုစကားဆက်လိုက်၏ထိုအခါမောင်ဖေသူကမင်းအခုပြောတဲ့အကြောင်းအရာကပို့ပြီးတော့စိတ်ဝင်စားဖို့ကောင်းလိမ့်မယ်ဟုအတက်တရောပြောလိုက်၏ဖေတန်းမောင်သည်လက်ဖက်ရည်ကြိုင်ကိုဘေးတွင်ဖယ်ထားလိုက်ပြီးနောက်မျက်နှာတွေဟာလူမဟုတ်တာတို့သိကြတယ်အောက်ဆက်ဆောင်တို့တစီတို့တရေတို့ဆိုမကောင်းဆိုးဝါးနန္ဒဘဝတွေကလည်းမဟုတ်ဘူးမကောင်းဆိုးဝါးတွေဟာအခုလူစိတ်ရှိလက်ရှိပြင်းပြင်းနဲ့နဲ့လူတွေနဲ့ပတ်သက်လည်းမရှိဘူးသူဟာဓာတ်တစ်ခုသူ့မဟုတ် wave တစ်ခုအဖြစ်နဲ့ကျွန်တော်တို့သုံးယောက်ကိုဆက်သွင်းနေတာဒါပေမဲ့အဲ့ဒီ wave ဟာခိုင်မာကြစ်လက်တဲ့ wave တစ်ခုဖြစ်တယ်။အဲ့ဒါကြောင့်လေကျွန်တော်တို့သုံးယောက်စလုံးကိုသူဟာခိုင်ခိုင်မာမာဆက်သွေလို့ရတာပေါ့ဟုပြောလေ။နေစမ်းမအောင်ဖေတန်းမောင်ရဲ့မင်းပြောတဲ့ wave ဆိုတာဘာကိုပြောနေတာလဲဟုမောင်ဖေသူကဝင်မေးလိုက်ရာဖေတန်းမောင်ကရေဒီယိုအတန်လိုင်း wave ကိုပြောတာမင်းအနေနဲ့သဘောပေါက်တယ်မဟုတ်လား။အဲ့ဒါကိုလည်းလက်ခံတယ်မဟုတ်လား။ဥပမာကွာအင်္ဂလန်ကလွှတ်လိုက်တဲ့အတန်ဟာဒီနေရာမှာဖမ်းယူလို့ရတယ်အိန္ဒိယကလွှတ်လိုက်တဲ့အတန်လေဒီနေရာမှာဖမ်းယူလို့ရတယ်လေကွာအဲ့လိုပဲလောကီပညာရဲ့မှာ wave နဲ့လာနေတာရှိနေတယ်နက်ဘူးတာတို့စုံဘူးတာတို့အကောင်ကြီးလိုက်လာတာတို့အဲ့လိုမဟုတ်ဘူး wave အဖြစ်နဲ့ဝင်ဘူးတာဒါကြောင့်လက်တမျိုးတွေဟာနှစ်နေရာမှာဝင်ပြီးပူးနိုင်တာပေါ့သူက wave ကိုထုတ်လင်းလိုက်ပြီးတော့ဖမ်းလို့ရတဲ့နေရာကဖမ်းလိုက်ရင်သူ့ရဲ့ wave ကိုမိနေတဲ့သဘောပါပဲဟုပြောလေ၏ဆရာပါသည်ဖေတန်းမောင်ဤစကားကိုခေါင်းတညှိညှိဖြင့်နှံထောင်နေသည်